Mingawa. Tini the Illustrator features that inflex ဆိုတဲ့ features တွေသုံးပြီးတော့ 3D icon လေးတွေကျွန်တော်လုပ်ကြည့်မယ်ပေါ့နော်ပထမဦးဆုံးကျွန်တော်တို့ဒီ sushi icon လေးလုပ်ကြည့်မယ်ပြီးတော့ရင်ဒီဘက်က chair လေးလုပ်ကြည့်မယ်ပြီးတော့ဒီဘက်ကဒီစာလေးပေါ့နော်စာလေးကို 3D text ပုံစံလေးကျွန်တော်လုပ်ကြည့်မယ်ကျွန်တော်သိလောက်တာက2020 version အထက်ဒီမှာပဲဒီ features ကပါလိမ့်မယ်2020အောက်မှာတော့ဒီ features ကပါမှာမဟုတ်ဘူးเนาะကျွန်တော်ပထမဦးဆုံးဒီ sushi icon လေးကျွန်တော်လုပ်ကြည့်မယ်เนาะကျွန်တော်ဒါလေးပဲ copy ကူးလိုက်မယ်အကြောင်းလေးပြောင်းလိုက်မယ်เนาะကျွန်တော်အဖြူရောင်လေးထားလိုက်ပြီးသွားရင်rectangle လေးဆွဲမယ် okay rectangle လေးကအမဲရောင်လေးထားမယ်တောင်းလေးတွေလုံးတာဖြစ်တဲ့အတွက်ကျွန်တော်တို့ကတောင်းလေးတွေလုံးထားလိုက်ပြီးဒါလေးကို copy ကူးမယ်ပြီးသူ့အတိုင်းပြန်ချမယ်နည်းနည်းလေးပေးလိုက်ပါเนาะကျွန်တော် border လေးထည့်ကြည့်မယ် border လေးသူ့လိုအဖြူရောင်လေးထားလိုက်ဒီလို border လေးထည့်ကြည့်ကျွန်တော်တို့ခဏလေးเนาะကျွန်တော် setting လေးတစ်ချက်ကြည့်ကြည့်မယ် okay လုပ်ပြီဒီမှာကျွန်တော်သတိထားမှာဒီမှာ stock တွေပါတယ်ဆိုရင်တော့အလုပ်လုပ်မှာမဟုတ်ဘူး stock တွေပါတယ်ဆိုရင်တော့တခြားပုံစံမျိုးဖြစ်သွားလိမ့်မယ်အဲဒါကြောင့်ကျွန်တော်တို့ကအားလုံးက face ပုံစံမျိုးလေးကျွန်တော်တို့တွားထားပါတော့เนาะဒါလေးလေးကြည့်မယ် okay ဒါလေးလည်းနည်းနည်းလေးထပ်ကြည့်မယ် okay ဒါပါပြင်သူ copy ထပ်ကုန်မယ်ပြင်သူအတိုင်းပြန်ချမယ်အလဲလေးမှာပေါ့เนาะကျွန်တော်အသားတုံးနေရာလေးပေါ့ဒီနေရာလေးရတယ်နေရာလေးမှာနေအောင်လေးထားမယ်okay ရတယ်နော်နေအောင်လေးထားမယ်ပြန်ရအကုန်လုံး select မှတ်လိုက်မယ် background မပါအောင်နော်ဒီကောင်လေးအကုန်လုံး select မှတ်ရမယ်ဒီမှာသိရမှာအကုန်လုံးက fake color လေးပဲဖြစ်ရမယ်နော် stock မပါဘူး stock ပါရင်လုံးမှာမဟုတ်ဘူးပြီးရင်ကျွန်တော်တို့window တွေက 3D and material ဆိုတဲ့ဥစ္စာလေးဖွင့်လိုက်မယ်အဲ့ဒီမှာကျွန်တော်တို့ကအခုက object တွေက inflect ဆိုတဲ့ဥစ္စာလေးဒီကောင်လေးတွေတုံးပါဒီကောင်လေးနှိပ်လိုက်မယ်ဒါဆိုရင်ရ 3D လေးဖြစ်သွားတယ်နော်sorry ကျွန်တော်တစ်ဆင့်ကြံခဲ့တယ်ဒီမှာကျွန်တော်တို့ကအားလုံးကိုသူက object တစ်ခုလေးဖြစ်ရမယ်ဆိုတော့သူ group လေးကျွန်တော်လုပ်ထား control G group လေးလုပ်ထားမယ်နော်ပြီးတော့မှ inflect ဆိုတဲ့ site လုပ်အဲ့တော့မှကျွန်တော်တို့ကဒီ prep ဆိုတဲ့ကြောင့်ကျွန်တော် view တွေရွေးလို့ရတဲ့နေရာလေးပေါ်လာမှာပေါ့နော်အဲ့မှာကျွန်တော်တို့က isometric top ဆိုတဲ့ဥစ္စာလေးရွေးလိုက်မယ်အဲ့ဒါ top ဖြစ်သွားပြီအဲ့မှာကျွန်တော်က deep ဆိုတဲ့ဥစ္စာလေးချီတယ် deep ကကျတော့သူကဘာကိုပြောရလဲဆိုတော့ဒီအထူပေါ့နော်ဒီ object အထူပြောတာကျွန်တော် 0.1.1 လောက်ကျွန်တော်ထားမှရင်1လောက်ပဲထားကြည့်မယ်ဒီ volume ကကျတော့ဒီအထူကိုပြောတာဒီကောင်လေး2လေးဘယ်လောက်လေးသွားမလဲဆိုတော့ဆိုပြောတာကျွန်တော်ကနည်းနည်းလေးရှော့မယ်ဟုတ်ပြီနည်းနည်းလေးရှော့တာဒီကောင်လေးက1လောက်ဆိုရတယ်ဒီမှာကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့reflect လုပ်တဲ့ဥစ္စာလေးပါတယ်နော် reflect လုပ်တဲ့ဥစ္စာဒီမှာမပါဘူးဖြစ်နေဘယ်မှာထည့်ရမလဲဆိုဒီနေရာလေးမှာထည့်ရဒီကောင်လေးနော် render with the ray tracking ဆိုတဲ့ဥစ္စာလေးအဲ့ဒါလေးကိုကျွန်တော်တို့ online online တော့မှကျွန်တော်တို့က ray ရဲ့ပုံစံမျိုးလေးဖြစ်နေတယ်ဒီမှာ flat လေးဖြစ်လာဒီမှာဒီလိုမျိုးအကြောင်းလေးပေါ်လာဒါပဲပြီးတော့မှကျွန်တော်တို့ကဗာလဲ shadow လေးထည့်မယ် material မှာကျွန်တော်တို့က base material ရွေးထားမယ်ပြီးရင် lighting ကိုတွားမယ်lighting မှာဒီမှာ shadow ဆိုတဲ့ဥစ္စာလေးရှိတယ်အဲ့လေကသူကပုံမှန်ဆိုရင် off ထားတယ်ကျွန်တော်တို့က on လိုက်မယ် shadow လေး on လိုက်online ကသူက2မျိုးရွေးလို့ရတယ် shadow behind the object ရဲ့ below the object ရဲ့ကိုဆွဲနေတဲ့ပုံရဲ့အောက်မှာပေါ်မှာလားဒါမှမဟုတ်ကိုဆွဲနေတဲ့ပုံရဲ့အနောက်မှာပေါ်မှာလားပေါ့နော်အဲ့ဒီမျိုးကျွန်တော်ကြိုက်တာရွေးလို့ရတယ်ကျွန်တော်ကတော့အနောက်ပေါ့နော် behind the object ကိုကျွန်တော်ရွေးထားတယ်ပြီးရင်သူကဘာနဲ့ချိန်ရလဲဆိုတော့ဒီမှာဒီကောင်လေးနဲ့ချိန်ရတာsoftness ဆိုတဲ့ဥစ္စာနဲ့ချိန်ရဒီကောင်လေးရဲ့ဒီ shadow လေးရဲ့အဖွာပေါ့နော်ဖွာသွားတဲ့ဥစ္စာဘယ်လောက်ဖွာမလဲဆိုတဲ့ဥစ္စာဒီ softness နဲ့ချိန်ရတယ် softness လေးနဲ့တင်ကြည့်မယ်ကျွန်တော်တို့အဲ့ဒါဆိုရင်ပိုဖွာသွားပြီပိုတင်ကြည့်မယ်ဒီမှာ softness လေးအဲ့ဒါရပါပြီဒါဆိုရင်ကျွန်တော်တို့ sushi ပုံစံ 3D icon လေးတစ်ခုကျွန်တော်တို့ရပြီ okay
ကျွန်တော်ခုဆုံးဆက်လက်မှတ်မယ် align ကို center ထားပေးမယ် okay ပြီးတော့ကျွန်တော်ဒီအကြောင်းလေးပြန်ပြောင်းလိုက်မယ်နော်အဲ့ဒါဆိုကျွန်တော်တို့ sushi icon လေးရပါပြီနောက်တစ်ခုကကြတော့ကျွန်တော်ဒီဘက်ကကျယ်လေးပေါ့နော်ကျယ်လေးလုပ်ဖို့အတွက်ကျွန်တော်ဒါလေးကို copy ကူးလိုက်မယ်ဒါကိုအဖြူအောင်ပေါ့ပုံမှန်တိုင်းပဲကျွန်တော်ဖြူအောင်လေးပြန်ထားမယ် okay ကျွန်တော်ဒီကျယ်လေးလုပ်ကြည့်မယ်နော်ဒီမှာကျွန်တော်တို့က star 2 stage ရှိတယ်အဲ့ဒါလေးကျွန်တော်ဆွဲလိုက်မယ်အရောင်လေးတစ်ခုတော့ပြင်လိုက်ပါပေါ့ကျွန်တော်အရောင်လေးတစ်ခုထည့်လိုက် okay ကျယ်လေးနော်ပြီးတော့သူ့အနားလေးလုံးမယ်နားလေးလုံးဖို့အတွက်ဒီဘက်က dry selection တစ်ခုကိုယူပြီးတော့နားလေးလုံးလိုက်okay ရပြီနော်နားလေးလုံးပြီးသွားနားလေးလုံးတော့အဲ့လိုပဲကျွန်တော်တို့ရဲ့ object က influx ဆိုတဲ့ tool လေးကိုယူမယ် influx ဟုတ်ပြီဒီမှာ deep state ထားမယ်သူ့ကိုဘာလုပ်မှာလဲဆိုတော့သူကနှစ်ဖက်လုံးပါတယ်သူကဒီမှာလေးနှစ်ဖက်လုံးနော်ဟိုဘက်ကောဒီဘက်ကောပါနေဆိုတော့ဒီမှာကျွန်တော်တို့က influx both sides ဆိုတဲ့ဥစ္စာလေးရွေးရအောင်အဲ့မှာကျွန်တော်နှစ်ဖက်လုံးပါမှန်သိပါဒီကောင်လေးနော်ဒီမှာကျွန်တော်တို့ influx ဆိုတဲ့ဥစ္စာလေးရွေးထားတယ်ပြီးရင်ကျွန်တော်တို့ကဒါလေးကိုနည်းနည်း volume လေးကိုနည်းနည်းလေးဖြော80 80လောက်ပဲထားမယ်80လောက်ထားမယ်ပြီးရင်ကျွန်တော်ဒီမှာဆွဲလဲလို့ရတယ်ဒီကောင်လေးနော်ဒီက line လေးနဲ့ဟုတ်ပြီအောက်လေးနည်းနည်းချဒီ line လေးပေါ်မှာကျွန်တော်ဆွဲလဲအောင် okay ဆိုကျွန်တော်တို့ကျယ်လေးရပါပြီပြီးတော့မှကျွန်တော်တို့က material မှာဒီကောင်လေးကိုယူထားမယ်အောက်မှာကျွန်တော် brightness တွေပါလာပြင်လို့ရတယ်brightness နဲ့ magnetic တွေနည်းနည်းလေးတင်ပြီးတော့ကျွန်တော် lighting ကိုသွားမယ် shadow လေးထည့်မယ်သူ shadow လေး on လိုက်ဟုတ်ပြီ behind the object မှာဒီမှာ softness လေးလာတင်ပေးမယ်အဲ့ဒါကသူကဖွာသွားမှာဒီကောင်လေးမတင်ရသေးလို့နဲ့ကြည့်ကောင်လေး on လိုက်မယ်okay ရပါပြီเนาะကျွန်တော်ဒါလေး on ဖို့မိသွားတယ်ဒီကောင်လေးမမိပါနဲ့ဒီကောင်လေးပါတော့မှတကယ် real အမြင်ကိုရမှာဖြစ်ပါတယ်နှုံးမို့ဆိုကျွန်တော်တို့က effect တွေအလုပ်လုပ်မှာအသိလုပ်မှာမဟုတ်ပါဘူးကျွန်တော်အကြောင်းလေးပါပြန်ပြောင်းလိုက်မယ်ဒီကောင်လေးအဲ့တော့ဒီကောင်လေးကနည်းနည်းမှိန်သွားတော့ဒီကောင်ပြင်ပြီးတော့မှအကြောင်းပြောင်းလိုက်ရတယ်เนาะပြန်တော့အကြောင်းကပြီးတော့မှပြန်ပြောင်းလို့okay ရလာပြီเนาะ okay နောက်တစ်ခုကဒီကောင်လေးပါဒါကတော့ကျွန်တော် 3D text design လေးပေါ့နော် 3D text design လေးလုပ်ချင်တယ် text ဒါလေးကိုကျွန်တော်တို့ဖြူလေးပြောင်းလိုက်မယ်ဖြူလေးရပါပြီကိုကြိုက်တဲ့စာရိုက်ပါကျွန်တော်ကတော့ကျွန်တော်ရဲ့သင်တန်းကျောင်းနာမည်လေးရိုက်မယ် creative ပါအရောင်ကလေးကိုကြိုက်တဲ့အရောင်ပေးလို့ရပါတယ်ကျွန်တော်ကဒီအရောင်လေးပေးပါမယ်ဒီအရောင်လေးပေးပါမယ်3D text လုပ်ချင်တာဖြစ်တဲ့အတွက်စာကထူရမယ်ပေါ့နော်စာပါနေတယ်ဆိုရင်အဆင်ပြေမှာမဟုတ်စာလေးကနည်းနည်းလေးထူပါမယ်ထူတဲ့ font မျိုးလေးဆိုရင်ရတယ်ကျွန်တော်ကတော့ဒီမှာ set တိုင်းရှိတဲ့ font လေးကိုကျွန်တော်သုံးထားတယ် impact ဆိုတဲ့ font လေးဒါ set တိုင်းမှာရှိတယ် Windows ပဲဖြစ်ဖြစ် Mac ပဲဖြစ်ဖြစ်ဒီ font ကWindows computer လေးမှာလည်း default ပါတယ် MacBook လေး Mac operation တွေမှာလည်း operation system မှာလည်းဒီကောင်က default ပါပါတယ်နော်ဒီကောင်လေးသုံးလို့ရတယ်ဒါမှမဟုတ်တခြားကိုကြိုက်တဲ့ font ပေါ့နော်သတိထားမှာထူတဲ့ font ဖြစ်ရမယ်ပါတယ်ဆိုရင်တော့သူကတိတ်ပြီးတော့ကြည့်လို့ရမှာမဟုတ်ဘူးokay ကျွန်တော်ဒီမှာ influx ဆိုတဲ့ဥစ္စာလေးပဲရွေးမှာကျွန်တော်ဒီမှာ deep သတိထားမှာ deep ကိုကျွန်တော်လုံးဝမသုံးdeep ကိုနည်းနည်းလေးသုံးနော်ကျွန်တော်မသုံးပါကြ volume ဆိုတဲ့ဥစ္စာကိုမသုံးကျွန်တော်တို့ကခုနလိုမျိုးဒီလိုမျိုးအပေါ်ကြီးကိုကြွချင်နေတဲ့ဥစ္စာမဟုတ်ဘူးကျွန်တော်ကသူ့ကိုdown လေးနဲ့ကျွန်တော်ကတွားချင်တာပြီးသွားရင်ဒီမှာ prax မှာကျွန်တော်တို့ကဘာကိုတွားမယ်ဆို isometric right ဆိုတဲ့ဥစ္စာလေးsorry isometric left ဆိုတဲ့ဥစ္စာလေးရေးမယ်ဘယ်ဘက်ကိုဆောင်းမှာနော်ဘယ်ဘက်ကိုဆောင်းမယ်ဥစ္စာလေးရေးမယ် deep ကဒီရဲ့ 2 ကိုပြောတာဆိုတော့ဒီမှာကျွန်တော် 0.2 လောက်ထားကြည့်ဒါမှမဟုတ် 0.3 ကိုကြိုက်တဲ့အနေထားပေါ့နော်ဒါမှမဟုတ်ကျွန်တော် 0.4 လောက်ထားကြည့်ရင်ညာပါမယ်နော် 0.3 ကအဆင်ပြေတယ် 0.3 ဒါဆိုရင်ကျွန်တော်တို့က
စောင်းနေတဲ့ဥစ္စာလေးရပါပြီသူ့ကိုကျွန်တော်တို့ပတ်ချိန်တော့ဒီဘက်ကတကောင်လေးကို on လာမယ်အဲ့ဒါမှကျွန်တော် real time color ကိုရမယ်ပြီးရင် material ကဒီကောင်မယ် lighting ကိုသွားမယ် lighting မှာကျွန်တော်နည်းနည်းလေးချိန် okay နောက်မှကျွန်တော်တို့shadow လေးရင်ထည့်လိုက်မယ်နော် shadow လေးထည့်မယ်below the object ကိုထည့်မယ် behind the object ကိုမထည့် below the object ကိုထည့်မယ်ပြီးရင်ကျွန်တော်တို့ဒါလေးလိုက်ချိန်တော့မယ် okay shadow ကနောက်ကိုကြာနေတာဒါဆိုရင် shadow ကရှေ့ကိုကြာသွားမယ်ကျွန်တော်နောက်ကိုကြာနေတာအလင်းမှာတစ်ခါလေးပြောင်းသွားတယ်နော်သူကတစ်ခါလေးအကုန်လုံးချိန်ပြီးထားတာ okay ဟုတ်ပြီ softness ဒီ shape ကြာနေတဲ့ shape လေးကပို့ပြီးတော့ဖွာခြင်းနေဆိုရင်ဒီကောင်လေးနည်းနည်းလေးတင်လိုက်ဟုတ်ပြီအဓိကတော့ကျွန်တော်တို့ကဒီ Russian နဲ့ကျွန်တော်တုံးတော့မယ်နော်ဒါရပြီနော် okay အဲ့ဆိုရင်ကျွန်တော်တို့ကဒီ bevel ကိုတွားနေတဲ့ isometric တစ်ခုရပြီပြီးတော့ကျွန်တော်တို့ကဒီအောက်က design ဆိုတဲ့ဥစ္စာလေးအဲ့ဒါလွယ်တယ်ကျွန်တော်ဒါလေးကို copy ကူးလိုက်အောင် okay copy ကူးရတဲ့ဒီမှာစာလေးပြင်လာတယ်ဒီ SI G ပြီးမှသူကအလဲလေးเนาะဒီကောင်ကကျတော့အလဲလေးဒီကောင်ကကျတော့အထောင်လေးဆိုဒီကောင်လေးကိုလဲမယ် object တွေကနေပြီးဒီမှာ isometric left mode တော့သူ isometric top ဖြစ်သွားသူအပေါ် view ဖြစ်သွားမယ်เนาะအပေါ် view ဖြစ်သွားမယ်အဲ့လိုမျိုးပဲသူရဲ့ lighting မှာလဲ shadow ကိုလည်းတွားကြတယ်သူ below the object mode တော့ပဲ behind the object ဖြစ်သွားတယ်အဲ့ဆိုရပြီကျွန်တော်တို့ကဘာမှထိခက်လို့စရာမရှိဘူးဒီနှစ်ခုလေးဒီမှာဒီတောင်းလေးမှာကျွန်တော်တို့ပြလိုက်ရတယ်အဲ့ဆိုရင်ဒါ isometric text လေးရပြီအဲ့ဆိုရင်ကျွန်တော်တို့ဒီဘက်ကဒီနေ့ပြခဲ့တယ်ဒီဘက်ကဟို inflex เนาะ inflex 3D create လုပ်တဲ့ inflex ဆိုတဲ့menu လေးကိုသုံးသပ်မယ်လို့ထင်ပါတယ်ဒါဆိုရင်ကျွန်တော် icon 3D icon လေးတွေ 3D ပုံစံလေးတွေ 3D isometric text လေးတွေဒါအကုန်လုံးကျွန်တော်ဒီ inflex ဆိုတဲ့ဥစ္စာလေးသုံးပြီးတော့ကျွန်တော် create လုပ်လို့ရပါပြီအားလုံးကျေးဇူးတင်ပါတယ်